ျွန်တော်အစီအစဉ်အထူးလေးတစ်ခုရှိတယ်နော်အဲ့အစီအစဉ်ကိုဆရာအစုံမင်းကဥဆောင်ပြီးလုပ်ပေးမှာဖြစ်တယ်နော်အဲ့ဒါကကျွန်တော်ရဲ့ခုနဝိညာဉ်ရေးရာမှာကျွန်တော်တို့ကိုလမ်းပြခဲ့တဲ့ဆရာကြီးနော်ဒေါက်တာ James နော်ခဏလမ်းမတက်ရပေးပါလို့နော်ကျွန်တော်တို့လည်းဖခင်ကိုတိကျွမ်းရတာဒီဆရာအဖြစ်ကျွန်တော်တိကျွမ်းခဲ့ရတယ်နော်ဒီကျွန်တော်ဒီ fellowship စပြီးဖြစ်လာတာကလည်းဒီဆရာရဲ့ခုနကောင်းကြီးလေးပါတယ်နော်ဒီဆရာအဖြစ်ကျွန်တော်တက်တာပြောင်းလဲလာတဲ့ခါမှာကျွန်တော်ဒီ home cell စဖြစ်လာခဲ့တယ်နော်အော်ဝေဘဲကျွန်တော်ဒီနေ့နော်ဆရာကိုဒီ MCA ကလည်းဒီဆရာနဲ့ပဲပတ်သက်ပြီးတော့ဖြစ်ပေါ်လာတဲ့အတင်းတော်တစ်ခုဖြစ်တယ်ကျွန်တော်လည်းလို့ပဲသိရတယ်နော်25နှစ်မြောက်မှာဆရာကကျမ်းမာရေးနည်းနည်းချိုးတက်နေတဲ့အတွက်ကြောင့်ဘန်ကောက်ကိုသူမသွားနိုင်ခဲ့ဘူးမကြာခင်ကပဲ25နှစ်မြောက်ပြည့်သွားတယ် MCA အတင်းတော်နော်အဲ့ဒီခါမှာသူတို့ဆရာစုံမင်းကဒီမှာရောက်လာတဲ့ခါမှာဆရာကို honor လုပ်ခြင်းနဲ့တဲ့နော်ကိုချေမဆရာဆုံးမလက်ထဲကျောင်းအားလုံးအပ်ပါတယ်လာဆရာကျွန်တော်နာမလာရဆမတ်မစီလေခေါ်ခြင်းနဲ့လာပါလို့နော်ဆမတ်လည်းကျွန်တော်တို့တိဥ္စာတွေချက်ချက်ကျွေးနေဆရာမဖြစ်တယ်လို့ကျွန်တော် MCFI စတဲ့ခါမှာတမိုင်းမှာဖြစ်လို့မရတာဒေါက်တာ James ရဲ့ဆရာမ CC ဖြစ်ပါလာပါဆရာမ Please come Please come MCFI လို့ပြောလာတော့ MCA ရဲ့အစပေါ့နော်ဒါကျွန်တော်အရင်လေးစားရတဲ့ဆရာနဲ့ဆရာမဖြစ်တယ်ကျွန်တော်80နဲ့9ခုနှစ်မှာထိုင်းနိုင်ငံကျွန်တော်ရောက်ပြီးတော့ဒီဆရာတွေရဲ့အိမ်မှာပဲကျွန်တော်တို့တော့စားတယ်သူတို့ကအိမ်ရှိတယ်အခန်းနှစ်ခန်းရှိတယ်ခလေးနှစ်ယောက်တည်တည်လေးပဲဆိုတော့ဆရာမကအချက်လေးကောင်းတယ်ညလုံးပေါ်လဲကျွန်တော်တို့အဲ့ဒီမှာစူတောင်းစီဝေးလောက်လို့ရှိရင်ဆရာမပုံမှန်ဗာလဲနှုတ်နဲ့ဗာနဲ့ကျုံနဲ့ပါနဲ့ပြုတ်တယ်လေအဲကျွန်တော်ဒီမှတ်မိတယ်ဆရာကလည်းအမေတမဘုရားကိုချစ်ပြီးတော့မှကြီးမားတဲ့အမှုကိုကျွန်တော်ထိုင်းနိုင်ငံမှာဆုံးဖြတ်ချက်တွေချခဲ့တဲ့အထဲမှာဒီဆရာရဲ့ဥဆောင်မှုတွေအများကြီးပါခဲ့ပါတယ်တော့ဒီနေ့25နှစ်ကိုကျွန်တော်တို့မေလ31မေလ30ဇူလ1ရက်နေ့မှာကျွန်တော်လုတ်ခဲ့ပြီးပါပြီဆရာကရောက်မလာဘူး20တုံးကတော့ဆရာရောက်လာတယ်နော်ဆိုတော့အကြောင်းမျိုးကြောင့်ဆရာမရောက်လာတော့လည်းပဲကျွန်တော်တင့်တော်ကဆရာ James တွေ့ဒေါက်တာ James စင်စာခိုင်လို့ခေါ်ပါတယ်medical ဆရာဖြစ်တဲ့တော်အမှုတော်ကိုပြစ်ပြီးတော့မှဒီကျမ်းမာကြီးကိုပြစ်ပြီးမှဘုရားရှင်အမှုတော်ထဲမှာဝင်လာတာတမိုင်းလေးတွေကရန်ကုန်မှာဆိုလဲရန်ကုန်မှာမန္တလေးဆိုလဲမန္တလေးပေါ့နော်ဘန်ကောက်ဆိုလဲဘန်ကောက်ပေါ့အခု America ဆိုလဲ America ပေါ့နော်ဆိုတော့ဒီနေ့လဲတွေ့လို့အထူးပဲဝမ်းသာတယ်လို့ဖို့ဆောင်ပဲဖြစ်တယ်ကျွန်တော်ကိုအများကြီး mentor ပေါ့နော်ကျွန်တော်ရဲ့အသက်တာမှာများစွာသောနှုတ်ကပတ်တော်ဖွင့်ပြပေးသေးတာမကစိတ်တက်ကြတဲ့အချိန်မှာဒီဆရာအများကြီးကျွန်တော်တို့ကိုဆွဲတင်ခဲ့တဲ့ဆရာတပါးဖြစ်ပါတယ်လို့တောင်းဆရာပေါ်မှာလည်းဘုရားရှင်ကောင်းကြီးပေးပါစေအမေရိကန်ကိုပို့လိုက်ခြင်းကလည်းဘုရားသခင်အကြံစီဖြစ်တယ်ဒီအဲလီဟာလာဆရာရီကီပြောမှာပဲကြောက်တယ်တော့အသင်းတော်ကနေပြီးတော့မှဆရာအတွက်လက်ဆောင်လေးလှုပ်လာပါတယ်အဲ့ဒါလေးကိုကျွန်တော်ဆရာမဟောဆရာရောတွဲပြီးတော့မှကျွန်တော်ပေးခြင်းနဲ့သမိုင်းမှာပါတဲ့ဆရာတွေအားလုံးကို25နှစ်မြောက်မှာကျွန်တော်ဖိတ်ခေါ်ပါတယ်ဒီဖိတ်ခေါ်တဲ့အခါမှာမြန်မာပြည်ကနေပြီးတော့ရောက်လာတဲ့ဆရာတွေလည်းမြောင်များစွာရှိတယ်ဆရာချစ်ကိုကိုတို့မှအစဆရာဒေါမနစ်တို့မှအစအားလုံးရောက်လာပြီးတော့မှအဲ့ဒီမှာတော့ဆရာဂျိမ်းသစ်စီရင်တွေ့တာပေါ့လေကျွန်တော်ဂျင်ညာတဲ့ထက်မှာပါပြီးပါပြီလူတော့ကမှပြေတာပေါ့နော်ဂျင်ညာတော့လူရှိဘုရားသခင်ရှိမှဂျင်ညာတော့ဂျင်ညာပြီးပါပြီ25နှစ်တိုင်ဘုရားရှင်ပို့ဆောင်လာခဲ့ခြင်းမှုဟာကျေးဇူးတော်မှာတပါအချားမရှိပါဘူးဒီနေ့ကျွန်တော်တို့ရဲ့ဆောင်ပုဒ်ကကျေးဇူးတော်ချီးမွမ်းခြင်းနဲ့အမှုတည်ယူပေါင်းနှစ်ခုထားပါတယ်ချီးမွမ်းခြင်းရစ်ကိုကျွန်တော်ပူဆောင်မယ်လာမယ့်အမှုတည်အတွက်ဒါရွေးချီးစောမှုကိုပြုမယ်ဆိုတဲ့ပွဲနဲ့ကျွန်တော်တို့25နှစ်မြောက်ကိုလုပ်ခဲ့တာဖြစ်တယ်ဆိုတော့အဲ့ဒီထက်မှဆရာတို့ကတော့ကပီးတရားမဲ့အမှုတော်ဆောင်တွေဖြစ်ခဲ့တယ်ဆရာမပုံမှန်လည်းဘုရားရှင်ကောင်းချီးပေးပါစေMCA ရင်တိုးလေးဖြစ်ပါတယ်လို့ဒါကျွန်တော်မြန်မာပြည်မှာသွားပြီးတော့မှ unique ပို့စားပေါ့နော် handmade ပေါ့ဆိုတော့နောက်တစ်ခုမရှိကဘာပေါ်မှာတစ်ခုပဲရှိအဲ့ဒါဆရာ James တို့ပဲဖြစ်ပါတယ်လို့ဆရာ James ဆရာမ CC တို့ဖြစ်ပါတယ်
့အသက်တွေလည်းငယ်တယ်ဆိုတော့ပင်အားကပင်နာမှနေမှမတည်လေဆိုတော့ရတော့ရတော့ဆိုတော့လက်ကိုတီးပေးပါလို့ဒါဆရာကိုကျွန်တော်လေးစားလို့ဖြစ်တယ်ရလားဆရာမရလားဆရာမတွေ့ကိုတော့ကျွန်တော်လက်ဆောင်တသက်ယူလာပါဒါတော့ကျွန်တော် personal lesson ဖြစ်ပါတယ်လို့ပြီးမှပဲအဲကျွန်တော်ပြီးမှဖြစ်ပါတယ်ရလားဆရာမဖြီးပြီးတော့ဟုတ်ပြီဟုတ်ပြီရပါကဲလာရတော့ Okay ဆရာတို့ဒီဘုံတော့ရိုက်ရှိပါတယ်နော်ဆရာရီကြီးလည်းလာပေးပါလားဆရာတို့လည်းကြွလာပေးပါလားကျွန်တော်ဒီဘက်နားလေးမှာဒီဘုံတော့ရိုက်ရှိပါတယ်ဆရာတို့ဆရာချင်းခိုင်ကိုဆရာလေးကြွလာပေးပါနော်ဆရာဝင်